อ่านอบิดุฤติสสะอฏิฐานปิจามาဖြစ်ပါတယ်အဲ့တော့ဒီလိုပြောကြတယ်ညမှာအခုလိုပဲအာထုတ်လွှင့်ပြီးပြောသူလိုပြောကြသလိုပေါ့လေကိုနိုင်ရာနီလန်းနေနဲ့ကိုအဋ္ဌာပြုကြမှာဆိုတော့မကြသေးခင်ကမှာဟိုတိုင်းသားတော်လိုင်းရဲ့အဖွဲ့အစည်းတွေเนาะဒီ ဆိုတော့ဒီနေ့ကျွန်တော်တို့ငြိမ်မခံကြောင်းဘာလို့ငြိမ်မခံတာလဲဒီကျွန်တော်တို့တော်လိုင်းရဲ့အဆင့်မြင့်လာတာနဲ့အမြအရှိန်တက်လာတာနဲ့အမြတဖက်ကနေပြီးတော့လူတွေကိုဟိုသွေးပြက်ပြီးတော့ကြောက်ရွံ့သွားအောင်ရဲရဲဆက်ဆက်လုပ်ပြတယ်ကြမ်းကြုတ်တာတွေလုပ်ပြတယ်အဲ့ဒါမှကျွန်တော်တို့ကိုငြိမ်ခံမလားလို့သူတို့ကြည့်တယ်ငြိမ်မခံဘူးဆိုတာပြမယ်ဘယ်သူတွေကိုပြမလဲကဘာကိုလဲပြမယ်ပ
က်သွားစီတယ်ဆိုတာကိုပြောတယ်ဒါနဲ့ပဲတစ္ဆာတိထံပြုပွဲတွေလုပ်ကြတာပေါ့ဆိုတော့အန်ဒီရဲ့အကင်းဆုံးနီလာနေလဲရွေးကြရမယ်လူတိုင်းနဲ့ပါဝင်နိုင်ရမယ်ဆိုတော့ဟဲ့လားတဦးချင်းတယောက်ချင်းတစ္ဆာတိထံပြုပြီးတော့ထုတ်ထွက်နာတွေရှိသလိုပုံတရားမျိုးစုံနဲ့တချို့ကလူစီကားရနေရာမှာကိုစုဝေးပြီးတော့ပြကြတယ်တချို့ကကြတော့စုနိုင်သမျှပဲစုပြီးတော့ပြမယ်တချို့ကတော့လုံကျုံရာမှာတီးတန့်ပြကြမယ်ပြီးရင်တယောက်တစ်ယောက်ပြန်ပြီးတော့မျှဝေကြမယ်ကဘာကြီးကိုလည်းပြမယ်ဟုတ်ပါတယ်အဲ့တော့မတူတဲ့သဘောတဘာဝတွေရှိပါတယ်ကျွန်တော်တို့ဟိုတော်လိုင်းအင်အားစုအသီးသီးကနေပြီးတော့တိမ့်ပိုက်ထင်းချုပ်ထားတဲ့နယ်မြေတွေမှာတော့လွတ်လပ်စွာနဲ့ပြည်သူတွေကအင်ပြစ်အားဖြင့်ကျင်းပနိုင်မှာဖြစ်တယ်လို့အမတန်တင်းကျပ်နေတဲ့အဲ့ရန်သူကရဲရဲဆဲဖြိုခွင်းနေတဲ့နေရာတွေမှာလဲရရနီးနဲ့တုံ့ပြန်ကြရတဲ့ဆိုတဲ့နေရာမှာအားလုံးအားပေးရမှာပဲအထူးသဖြင့်ကျေးလက်တွေမှာအဲ့နယ်မြို့တွေမှာပြနိုင်တဲ့လူတွေရဲ့အားကောင်းမုန်းတန်လှုပ်ရှားမှုတွေကဝိုင်းပြီးတော့မှတ်တမ်းတင်ရမှာပဲအဲ့ဒီမှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကလည်းတစ္ဆာတိထံပြုကြမှာပဲအဲ့သူတို့တွေစီကကြည့်ရမယ်ကျွန်တော်တို့ရဲ့သူတို့ရဲ့ရုပ်ပုံတွေအတန်တွေကအားလုံးနဲ့ခွန်အားလဲဖြစ်စေမယ်ကဘာကြီးကိုလည်းဘဲသူတွေကဘလောက်အားရှိတယ်ဆိုတာကိုပြနေရတာကိုဆိုတော့ဒီဟာကဟိုကဘာကြီးကအရေးကြီးတာကတော့နော်ပြည်သူရဲ့အားကိုပဲခန့်ညားလေးစားတာတပိတ်တိုက်ပွဲဆိုတာကပြည်သူတွေရဲ့တိုက်ပွဲပဲဆိုတော့အဲ့ဒါကြောင့်မလို့တပိတ်တိုက်ပွဲဘောင်းဆောင်တဒန်းအစုံရဲ့အခမ်းကဏ္ဍကိုကျွန်တော်တို့တလေးတမြတ်နဲ့အတိမတ်ပြုနေကြတာပါအဲ့တော့တစ္ဆာဒိဋ္ဌံနဲ့လှုပ်ကြတယ်အဲလှုပ်ကြတယ်ဆိုတဲ့နေရာမှာတကဘာလုံးသိအောင်ဟာဒီစစ်တပ်ပါသိအောင်ငါတို့ငုံမခံဘူးဆိုတာကိုသိအောင်ပြီးတော့ပြည်သူအချင်းချင်းလဲငါတို့အားလုံးအတူရှိနေတယ်ဆိုတာသိအောင်ဒါရီနဲ့ကျွန်တော်တို့သွားကြတာပါဒီမှာလက်တလောမှာတော့တစ္ဆာလေးတံပြုတ်ဝဲနေတဲ့အတူတော်လိုင်းအောင်ရအောင်ချောင်းပေါ့ဗျာနော်ဘယ်လိုတွေလောက်ကြမှာလဲဒီကြားထဲမှာကျွန်တော်တို့ဟိုနေစဉ်ပေါ့ကလစ်တော့လုံနိုင်တယ်ကလစ်ကိုတစ္ဆာအဋ္ဌာနဲ့ကိုလုံမယ်တနေ့ကိုဗရဏာကြီးသုံးမဟုတ်ဗဏ္ဏမနစ်အဲ့ဒီလိုပဲတတ်နိုင်တဲ့မြတ်ထဲဝင်တဲ့လူတွေကလည်းဘုံဘလောက်ကိုအများသားဝယ်မယ်အဲ့ဒီလိုပဲမိမိရဲ့လောက်အားတွေကိုထဲနေတဲ့လူတွေလည်းငါရဲ့လောက်အားငါရဲ့အချိန်ငါရဲ့နာရီတွေကိုဒီထဲမှာအနည်းဆုံးဘလောက်ပေးမယ်ဆိုတာကအစတစ္ဆာလေးထံပြူကြရမှာပါဘယ်အကြောင်းနဲ့ကြောင်းမှမပြက်စေရဘူးဆိုတဲ့တစ္ဆာလေးထံမျိုးလည်းပြူကြရမှာပါအဲ့တော့ဇေနာကြီးနဲ့38မိနစ်မှာတော့ဟွန်တီနိုင်တဲ့နေရာတွေကဟွန်တီမယ်ကျွန်တော်တို့ဟိုအတင်ကတမျိုးစုံပြနိုင်တဲ့လူတွေကပြမယ်ပေါ့လေနော်အဲ့တော့အဲ့ဒါတွေကိုလုံးကြမှာဖြစ်ပါတယ်ကျွန်တော်တို့အားလုံးကိုစီကိုကတစ္ဆာလေးထံပြူကြမှာပါကျွန်တော်တို့ဟာဒေါ်လာရေးမှာမြင့်မြတ်စွာရင်းနှီးပေးဆက်ခဲ့ကြသူအပေါင်းရဲ့ကျေးဇူးကုံကိုဥညွတ်လေးပြုပါရယ်ဒေါ်လာရေးပန်းနိုင်ရောက်တည်အထိလဲဆက်လက်ကြီးတက်မယ်လို့တစ္ဆာတိတ်ထံပြုပါရယ်တရားမျှတလွတ်လပ်ခြင်းနဲ့တန်းတူညီမျှခြင်းတို့သည်ဤမြေ၌တည်ပါစေတည်းတရားတဲ့ဘက်ကသာနိုင်ခြင်းဟေ